တကယ်ကြီးနေ online မှာစကားပြောရချက်ပြင်မာတွေ့ရတာပျော်ပျော်ဝတ်ကောင်းနေ Google Max Fresh အသစ်နဲ့ဆိုအမြဲစနေလေပေါ့သူတို့နဲ့ပြင်မာတွေ့ရတာပျော်ဝတ်ကောင်းဆုံးပဲကျေးဇူးပဲ Google Max Fresh ကြီးလက်စနစ်ကြီးနဲ့တော့အချိန်နဲ့ရုံကြီးမှုပြည့်ပဲမင်းနဲ့မရဘူးလေဘာအလုပ်လဲခင်ဗျားအစ်စ်တော့တယောက်တည်းပြောခင်ဗျားဘာမှမဟုတ်ဘူးခင်ဗျားဒီလိုပဲဥပဒေကိုဆက်ပြီးချိုးဖောက်နေအောင်ပဲဆိုရင်တော့ကျွန်တော်တို့ရောက်ရှောင်းပါလို့ကြုတ်ပြောခဲ့ချင်ပြီးတော့ចောင်းစရာတရားလုပ်နေတခိုးခုံနေရတော့မသိတော့ပါဘူးဒီလူကကျုပ်ကိုအာဏာသုံးပြီးလိုက်ခဲ့ပါလို့ပြောတယ်ကျုပ်ကလိုက်ခဲ့စရာလားကျုပ်ခေါ်တော့မလာနိုင်အောင်သူကဘာမို့လို့လဲသူပါလဲကျုပ်ပါလဲဆိုတာကြောက်ခွဲပြပြတီးသွားမြို့သားစာပေဆုရှင်စာရေးဆရာတင်ညွန့်ရဲ့ဝတ္ထုဇလံကိုပြန်လဲရိုက်ကူးထားတဲ့ယူမဘော်ကြတဲ့မျက်ရည်ရုပ်ရှင်ဇလံ Red Carpet Show ကိုနိုမာလာ၄ရက်နေ့ကသမရရုပ်ရှင်အောင်မှာပြုလုပ်ခဲ့ပါတယ်ဒရိုက်တာကိုပေါ့ရိုက်ကူးပုံဖော်ထားတဲ့ဒီစကားအတွက်ရိုက်ကူးရဲ့အဖွဲ့တွေဟာပကိုးယူမမှာတွားရောက်နေထိုင်ပြီးဇလန်းတကယ်ဖြစ်တည်ခဲ့တဲ့ရွာမှာရိုက်ကူးခဲ့ကြတာဖြစ်ပါတယ်အမေရဇုံဝင်ခံရတာအမှန်တရားပဲဘုဘဘာရှိရဇုံဝင်ခံဆိုတော့ဒီကမ်းမှာဒီမှာလောရရဲ့မှာပါပါအောင်အရင်ကို heavy လောရရဲ့ဟာရများတယ်ဒီကအဲ့တော့ challenge ကတော့အရင်ဖြစ်တယ်ဆိုတော့အစင်းအစင်းရိုက်ဖို့အများကြီးပြင်ဆင်ရတယ်မုတ်ကလည်းအများကြီးထည့်ရတယ်ဆိုတော့အရင်ရင်းခုန်တယ်ဒီခါသေးကြတယ်ဒီစင်းကဟိုအရင်စိတ်ပူတယ်ပေါ့နော်တခုခုမလုံနိုင်ပါဘူးတော့စိတ်ပူတယ်အဲ့တော့ဟိုအများကြီးပို့ပြီးတော့စူးစမ်းရတယ်ဒီ character တွေဒီကားထဲမှာတော့အများကြီးတော့မရဘူးဒါပေမဲ့အဓိကနေရာတွေမှာပါတယ်ဟောဇက်ရဲ့တန်ဖိုးပြင်းတဲ့နေရာတွေမှာကျွန်တော်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ကဒီတန်းမှာကျွန်တော်ဒီဥပဒေကိုဘယ်လိုရမလဲဟိုအလဲတော့သားမလို့အလက်ထိုးတာတွေပါတယ်ဆိုတော့လက်မခံဘူးပေါ့နော်အဲ့တော့ဥပဒေကိုရဲချစ်မဲ့လို့တယ်အဲ့တော့ကိုယ်တငယ်ချင်းတွေပါတယ်ဆိုလို့ရှိရင်ဥပဒေတွေနဲ့ပတ်သက်လာလို့ရှိရင်ငားမလဲလက်မခံဘူးပေါ့နော်အဲ့တော့အဲ့လိုလူမှန်တယောက်နေတဲ့ဒီတန်းကပါမယ်တိုးဆောင်လာပါတယ်ယူမဘော်ကြတဲ့မျက်ရည်စကားတွေမှာမြင့်မြတ်အင်ဒရာကျော်စင်မေမြင့်မူခိုင်တင်းကြီးခင်လိုင်ထူအောင်အောင်ရည်ချမ်းကောင်းမြတ်ဆန်းလင်းအောင်ခေစတဲ့တရုပ်ဆောင်တွေပါဝင်ထားကြပါတယ်မြင့်မြတ်ကတော့ကျောင်းဆရာတယောက်အဖြစ်ပါဝင်တရုပ်ဆောင်ထားတာပါကျင်းနေအားပါတယ်ဒီတော့ကျွန်တော်ရဲ့လုံးမဟုတ်ပါဘူးဒီကောင်ကပါဝင်တဲ့သူညာတဲ့သူတော့အကုန်လုံးကပါဝင်တဲ့နေရာတိုင်းမှာအကုန်လုံးဘိုးနဲ့ကြာတယ်ခိုင်တိုင်းရှိတယ်ရှိတယ်တော့ဘယ်လိုလဲဈေးတဲ့အချိန်မှာလည်းတစ်စက်လုံးကစီးညာပဲဒီအဲဒီတော့ဘာရမလဲဘောဘောဘောတော့ဒီတော့ပုံမှန်ဖန်တီးပြီးရရတဲ့ကားကြတော့လွတ်လပ်တာပေါ့ကဖြဲမန်ဇလန်ကျတော့ပို့ပြီးတော့နည်းနည်းလေးကိုစီကံနည်းနည်းရှိရတာပေါ့နော်ပြင်နေပါလေအဲဒီနေပါလေရှာမလို့အောင်လို့အဲဒီနည်းနည်းပုံရရတယ်တော့ပါလို့ကိုမြင့်မြတ်တက်တူးရင်လည်းပတ်သက်ပြီးတော့နော်ဒီစကားကဘလို့ဖုံးနေတယ်တက်တူးလေးဘယ်မှာပေါ့အောင်ပေါ့နော်ပြင်ဆိုင်ထားတယ်ဘယ်လိုဆိုတော့လဲအဲ့မှာတို့မိတ်ကပ်ရှိတယ်အဲ့မိတ်ကပ်နဲ့လည်းဖုံးရတယ်ကျွန်တော်ပူပါတယ်ဆိုတော့မှအဲဒီလက်ရှိလည်းဘူးဝေးရတော့ကိုကျိုးလေးတို့နေကြပြီထင်တယ်ရိုးမာထဲမှာခိုးကုတ်ထားတဲ့တစ်တွေကိုဝင်တော့ကဝင်ဖမ်းနေပြီဆရာကြီးယောက်ျားပုံစံတဲ့ယောက်ျားလိုချင်နေတာတော့လူကြားလို့မကောင်းဘူးမတန်ပါဘာလဲကိုကျိုးဒီနေရာတွေ့တော့အဲ့ဒီအချိန်မှာစကားပြောလိုက်တဲ့အချိန်မှာသူမြင်ဝန်းလို့ကြည့်လိုက်တဲ့အခါသူရင်ထဲကခံစားချက်တွေကိုအကုန်လုံးသိပါတယ်။အဲသူ့ရတဲ့အခါမှာကိုယ်သီးဥဆောင်တဲ့အခါမှာပို့ပြီးတော့မှုရပါတော့နော်။အဲ့လိုမျိုးဖီလင်းလေးဖြစ်သွားကိုယ်တော်ဆက်မကောင်းပြောသူ့ကြည့်ကိုလည်းနည်းနည်းတမျိုးဖြစ်သွားပါတော့နော်။ရင်ထဲမှာလည်းတမျိုးလေးဖြစ်သွားတယ်။ဟုတ်ကဲ့ဒါပဲပြောပြောသူ့ရဲ့ character လေးမှာလည်းသူကသူ့ရဲ့စိတ်ရင်းလေးတွေနဲ့သူ့ရဲ့ချစ်ဖို့ကောင်းတဲ့စိတ်ချက်ကလေးတွေစိတ်ရင်းလေးတွေပေါ်နေတာပေါ့နော်။အဲဆိုတော့ဒါခုနပြောသူကမခံလေးရဲ့နေရာကတော့ဒါကျန်တဲ့ဒါအချက်ပုံစံဒီဒါရိုက်တယ်ပေါ့နော်အဲသူကလည်းဒါငငယ်တော့တော့ဟိုအချက်ကိုပိုးပွက်ခဲ့တာပေါ့နော်အချင်းကျန်ကဓာတိကပြလာပြီးတော့လွယ်တကူရရမင်းမမင်းခါနဲ့ခေါ်ရနိုင်မလားဟမ်ရှင်ရဖျားကုန်ပြီးချိန်ပြောလဲရှင်းတစ်ဆက်ချေလို့ပဲကျမထင်လိုက်ဒီကလေးပဲနာမည်ဦးနှစ်ပတ်ဆက်ကပြောရုံပဲနေရဘာလို့မပြောနိုင်ရလဲနေကုန်ဘယ်သူနဲ့ရနေကုန်ဘယ်ကောင်နဲ့ရလဲပြောရတာဖုတ်ထွက်မှတောင်းလို့မရှိတော့ဒီမောင်ဝင်မင်းနဲ့ကဥပဒေရစကားပြောတယ်ဘိုးဘိုးရုပ်ရှင်ထုတ်လို့ရကနေစီစဉ်တဲ့ယူမဘော်ကြတဲ့မျက်ရည်ရုပ်ရှင်စကားကိုတော့နိုမာ9ရက်နေ့မှာရုံတင်ပြသတော့မှာဖြစ်ပါတယ်